โอเคကျွန်တော်တို့ပြန်ဆက်လိုက်အောင်ဆိုတော့အရင်ဒီနေ့ရပါတော့မနေ့ရတော့ကျွန်တော်တင်ခဲ့တဲ့အထည်တွေပါဒီဒီဟာလေးဆွဲတယ်ပေါ့နော်ဆိုတော့အဲဒီ one bin ပေါ့နော် one ဆိုတဲ့ဟာနဲ့ strip one နဲ့ strip web ဆိုတဲ့ဟာတွေကိုဒီလောက်တဲ့ကိစ္စပေါ့နော်အဲဒီဟာလေးကိုတစ်ချက်ပြောပြပြသွားမှာပါဆိုတော့ one နဲ့ web နဲ့ကဘာကွာလဲဆိုတော့တို့ကဒီအချောင်းလေးတွေပေါ့နော်ဒီအဓိကကိုတို့ဒီဒီ stitching and the face မှာဆိုရင်ကျွန်တော် fabric ရဲ့ဒီအချောင်းလေးတွေကြီးစလေးတွေရှိရပေါ့နော်အဲ့ဒါကိုကိုတို့အလျားလိုက်အောင် web လို့ခေါ်တယ်နော် web ဆိုတော့ weft ဟမ်အဲ့လိုခေါ်ပြီးတော့ကိုတို့ down light ပေါ့နော်ဆိုတော့အဲ့လိုခေါ်တယ်ပေါ့နော်ဆိုတော့သူတို့ကိုကျွန်တော်တို့ကဒီမလဲအဲ့လိုမျိုးရှိရပေါ့နော်ဆိုတော့ဒီကအဲ့ဒီဟာတုံးလို့ကောင်းတယ်ပေါ့နော်ဘယ်နေရာမှာတုံးလဲဆိုတဲ့ဟာလေးပြပါမယ်ဆိုတော့ပထမအဦးဆုံးတော့ခုလောလောဆယ်ဒီအစလေးတစားဆွဲလိုက်မယ်ပေါ့နော်အစလေးစားဆွဲလိုက်နော်ပုံပြီးတော့တင်းတာမြင်တာရှိအောင်ဟောပြရောက်ပါတယ်အစလေးโอเคဆိုတော့ဒီမှာကျွန်တော်being box ထိုးလိုက်ပါတော့ဒီ being box ထိုးလိုက်โอเคဒီတိုင်းကြည့်လိုက်တယ်ဆိုရင်တော့သူကတော့ဒီတိုင်းပဲသူကသူအဲဒီဟာလေးကသူကသူရှိနေတယ်အာနည်းနည်းလေးချော့လိုက်မယ်ပေါ့နော်ဒီဘယ်လို20မဟုတ်ဘူး40လောက်တာနော်ညံဝောင်းတော့နော်ညာလည်းရှိမှာအကောင်လေးကို freeze လောက်ထားပါright to let select my view of freeze လောက်ထားပါမယ်အဲဒါဆိုရင်သူတို့မတွတ်တော့ဘောနော်ဆိုတော့ okay ဒါလေးရှိတယ်ဘောနော်ဆိုတော့ပထမအဦးဆုံးကျွန်တော်တို့ weft ဘောနော်အဲ့ဒီဟာထုတ်ကြည့်အောင်တွတ်ဒီ percentage နဲ့တွားရပါဘောနော်ဒါဆိုရင် 100% အပြည့်ဘောနော်ဆိုတော့ကျွန်တော်က120လောက်ထားကြည့်လိုက်ဟင်တော်ဘာဖြစ်သွားလဲဆိုဒီဘက်ကိုကားသွားတယ်ခုနကိုပြတဲ့ပုံတိုင်းမှာလို့လေ weft ဆိုရဲဟာကျွန်တော်ပေးတိုက်ပြီးလိုက်ကိုပို့ပြီးတော့အဆောင်ပို့ပြီးတော့ဆွဲလိုက်တာပို့ပြီးတော့ဆွဲလိုက်တာဆိုတော့အ150ဆိုရင်ပို့ပြီးတော့ဒီခြေလေးတွေကပို့ပြီးတော့ပို့ပြီးတော့ကျဲသွားမယ်တကယ်တမ်းဒီ dimension မှာတွားပြီးတော့တွားပြင်လိုက်တာပို့ simulation မှာသူကဒီအသားကျုံသွားတဲ့သဘောမျိုးအသားကျဲလာတဲ့သဘောမျိုးဖြစ်တာပေါ့နော်ဟုတ်ဟုတ်ဒါကတော့ grow up ပို့ပြောတာပါနောက်တစ်ခုက one တာအပေါ်အောက်ပေါ့နော်ဆိုတော့အပေါ်အောက်ဆိုရင်120ဟုတ်ကြအောင်ဆိုတော့ရှေးထွက်လာဆိုတော့သူကအတုံးဝင်တယ်ဘယ်လိုမျိုးအနေထားမျိုးမှာအတုံးဝင်တယ်ခါကြရလို့ရှိရင်အင်ဂျီချုပ်လိုက်လို့နည်းနည်းလေးဒီလိုသွားတဲ့အချိန်ပေါ့နော်အဲ့လိုမျိုးအချိန်ကော်ရီဒါတွေပါ animation လုပ်တဲ့အချိန်မှာအဲ့လိုမျိုးဖြစ်တတ်တယ်ပေါ့နော်ဖြစ်တတ်တယ်ဆိုတာဒီဟာလေးကရှေးအတိုးနည်းနည်းလေးအကြီးသေးညှိလို့ရတယ်ပေါ့နော်များသောအားဖြင့်အတူတူဓာတ်လေးထားတာရှိတယ်ပေါ့နော်အဲပွာလာတာကျုံသွားတာပေါ့နော်တကယ်လို့90ဆိုရင်နော်90ဆိုပါလို့ဆိုတော့ပုံမှန်ရှိနေတဲ့ဟာကနေပို့ပြီးတော့ကြောက်တာ 20% ဩပို့ပြီးတော့ကြောက်သွားတယ်ဗျာပုံမှန်ရှိနေတဲ့ဟာကနေပို့ပြီးတော့ဟိုတို့ဒီအခြေသားလေးတွေကပို့ပြီးတော့ကြောက်သွားတာတွေ့ရတယ်ဒါကတော့တကယ်များတယ်ဗောနော်အဲ့လောက်ဒီတော့ကိုတို့တိမ်တုံးပါနော်ဆိုတော့ 90% 80% အလောက်တော့ဆိုတော့သုံးရတာအဆင်ပြေတယ်ဩ Okay ကျော်ရပြီဒါဆိုရင်ကိုရော web လောက်တယ်ဟာနော်ဆိုတော့အကြီးအသေးလောက်တယ်ဟာပါပဲ web ဆိုတာ Okay ဒါဆိုရင်ကိုရောဒီအဲ့ဒီဟာလေးကိုတွားပြီးတော့အတုံးချောင်းပေါ့နော်ဆိုတော့အာကိုရောဒီဟာလေးကိုကိုရော app နဲ့လိုက်မယ် app ဆိုရင်ဒီလိုမျိုးတွားလို့ရတယ်ပေါ့နော်ဆိုတော့အပထမအဦးဆုံးဒီအားလုံးကို simulation ပြန်လုပ်လိုက်တော့ဗောနော်မြင်ရဟာတိုင်းနဲ့ဆိုတော့ကိုရော freeze လောက်လိုက်မယ်ဆိုတော့ကိုရောအလိုချင်တဲ့အနေထားလောက်ကိုဒီလုပ်လိုက်မယ်ဗောနော်ဆိုတော့အရန်ဖောင်းနေလို့ခံစားရတယ်ဆိုတော့ကိုကဒါလေးကိုနည်းနည်းလေးအပေါ်လေးတင်လိုက်မယ်အပေါ်လေးတင်ပြီးတော့ freeze လောက်လိုက်မယ်နော်ဆိုတော့နည်းနည်းလေးခက်ရှည်ရှည်လေးเออผิดตัวผู้อย่าตัวลงไล่ออกเนาะสออောက်ก็หายไปละ sorry สอเนเนเล่เปลี่ยนชามั้ยสอ right click freeze ลงได้มั้ยออกก็หาเลยกู freeze ลงได้มั้ย
freeze လောက်လိုက်မယ်ရပြီဒါဆိုရင်သူကဒီလိုမျိုးဘုံစားဖြစ်မသွားတော့ဘူးเนาะအဲ့လိုမျိုးအထဲထဲဝင်လာရေးပါရှိသွားတော့ဘူးနောက်တစ်ခုက delay ကိုကိုတို့ဥစားလေး short လိုက်မှာပေါ့เนาะဒါ pressure လေး short လိုက် pressure လေးကိုနည်းနည်းတော့ထားမယ်ဆိုခုနှစ်လောက်ထားကြည့်အရင်ဖောင်းမနေဘူးပေါ့เนาะနည်းနည်း short လိုက်ဒါလောက်လောက်အနေထားပေါ့နော်3လောက်2လောက်ပေါ့နော်2 3လောက်ပဲနည်းနည်းလေးဖောင်းနေတဲ့အနေထားပဲသွားလိုက်ဖေးရပြီအဲ့ဒါဆိုရင်တစ်ခုချင်းစီလောက်ပါမယ်အဲ့လိုမျိုးကိုတို့ဒီဒီလိုမျိုးပေါ့နော်ကိုပြရပြီမင်းဟောတပ်ပြူမှာရှင်းပါမယ်ပါလားဘာလဲ။ဒါ open နဲ့ပြလိုက်။ one project နဲ့ပြလိုက်။ကျုံးစီပေါ့နော်။အဲဒီမှာ။ဟောခုက documents မှာရအောင်။ okay ။ဆိုတော့ဒီလိုမျိုးလေးပေါ့နော်။ဒီလိုမျိုးလေးကိုရဆွဲပါ။အဲ့တော့ဆိုတော့တစ်ခုချင်းစီဆွဲရမှာပေါ့နော်။ဆိုတော့အားလုံးကိုကိုဆက်လက်မှတ်လိုက်ပေါ့နော်။ဆက်လက်ပြီးတော့ freeze လောက်လိုက်။ freeze ကနေ freeze လောက်လိုက်။အဲဒီမှာတခုတည်းပဲစပြီးတော့ဒီစပါပေါ့နော်ဒီနေရာလေးဆိုတော့အရင်ကဒီပုံစံလေးတွေပြန်ပါလာပေါ့နော်အရင်ကပုံစံလေးတွေဆိုတာကကိုတို့ဒီမှာဒီမှာ add point ပေါ့နော် add point ယူလိုက်မယ် right click ဘယ်တခုထည့်မလဲဆိုတော့နှစ်ခု၃ခုထည့်တယ်၃ခုဆိုရင်ဒီနှစ်ချမ်းကွဲတာပေါ့နှစ်ခုဒီကွဲသွားတာ okay ဆိုဒီမှာလည်းအတူတူပဲ right click နေလိုက်မယ် uniform နဲ့ split မှာ3ခုထားလိုက်မယ်ဒီမှာလည်းအတူတူပဲ uniform နဲ့က3ခုပေါ့နော် uniform နဲ့က3ခုဒါဆိုရင်ရပြီပြီးွားရင်ကိုရော internet polygon line မနေ့ကပြောထားတဲ့ internet polygon line ရှိတယ်ကလစ်ကလစ်ပေါ့နော်ဆိုတော့တချောင်းရပြီတချောင်းရပြီဆိုတော့ကျွန်တော်တို့ကူးလို့ရ edit pattern ကိုသွားပြီးတော့ control c control v နဲ့ကူးလို့ရတယ်သူဘာလို့ snap ဖြစ်တော့ okay ရတယ်အဲ့ဒါပြီအဲ download ကိုရဆွဲလိုက်မယ်လှည့်လို့လည်းရတယ်ဒါပေမဲ့လှည့်မနေတော့ဘူးပေါ့နော်တူတက်ပုံမျိုး okay control c control v ဟုတ်ပြောတော့ပြီးတော့ဒီ snap ဖြစ်တဲ့နေရာမှာတော့ပြီးတော့ပေးလိုက်မှာနော် okay ဒါဆိုရင်ဒီနေရာလေးတွေကိုကချုပ်မယ်ပေါ့နော်သူ့ရဲ့ပုံစံမျိုးချုပ်မယ်ဆိုတော့အခုလောလောဆယ်တော့ဘာမှသူးသူးခြားခြားမဖြစ်သေးဘူးဘာလုပ်ရမလဲဆိုတော့ပင်ထိုးမယ်နော်ပင်ဘောက်စ်ထိုးလဲရတယ်သူမဟုတ်ဒီ W ဖိပြီးတော့ move နဲ့ရွှေ့လို့ရရတာဒါအမျိုးမျိုးတောင်းလို့ရတယ်ဆိုတော့ဒီမှာတော့လွယ်လွယ်ကူပဲပင်ဘောက်စ်ပဲထိုးလိုက်မယ်ဆိုတော့တပွိုင်းလေးပဲသူ့ရဲ့ဒီဘေးနားလေးမှာပေါ့နော်တပွိုင်းလေးပဲယူလိုက်မယ်ဆိုတော့အဲ့ဒါပိုးစင်ပြီးတပွိုင်းအလုံးပေါင်း4ပွိုင်းဖြစ်သွားတယ်ဆိုတော့ဆက်လက်မှတ်မယ် shift ပြီးတော့ဆက်လက်မှတ်မယ် click shift click ပြီးွားရင်ကိုရိုးနည်းနည်းလေးနောက်ဆုတ်လိုက် move လုပ်လိုက်နော် x is equal move လုပ်လိုက်ကြောက်ရောက်သွားပြီ okay ရပြီ space bar ပြန်ခေါ်လိုက်ဆိုတော့အခုလောလောဆယ်ကတော့ quality တိတ်ဘယ်လောက်ဒီမဟုတ်သေးဘူးပေါ့နော်မကောင်းသေးဘူးဒီဘက် section line ကိုကျွန်တော်တို့ပိုင်းနိုင်မယ် shift ပြီးတော့ click shift click shift click sorry check ကလေးဆိုပြီးရပြီဒါလုံမျိုးရပါပြီဆိုရင်ဒီမှာဟိုတနေ့ကပြောတဲ့ပုံစံတိုင်းပဲကိုတို့ကဒီ4ရဲ့ဟာလေးပေါ့နော်4ရဲ့ဟာလေးကိုဆက်တင်လိုက်မယ်တကယ်လို့အောက်ချခြင်းနဲ့ဆိုရင်သူကခြုံထွက်လာမှာပြေလာတော့မသိဘူးဒီမှာခြုံထွက်လာအောင်ဆိုတော့ကျွန်တော်ကအောက်ချခြင်းလာမျိုးထဲထဲဝင်နေတာဖြစ်တဲ့အတွက်ကြောင့်360တင်လိုက်မယ်ဘယ်လောက်ထိ hard ဖြစ်ချင်လဲဆိုတော့4ရဲ့ strength ကိုတင်လိုက်ဘယ်လောက်လောက်ဆိုရင်တော့ရပါမယ်နော်ဆိုတော့ okay ဒါရင်မကသေးဘူးပေါ့နော်ဒီချိန်မှာဘာသုံးဝင်သွားပြီလဲဆိုတော့ခုနကဝမ်ဘင်းလောက်တဲ့ဟာနော်ဆိုတော့သူ့ကိုဒီတကွက်တကွက်ချင်းစီပေးလိုက်တဲ့အတွက်တော့ဝမ်လောက်တဲ့အချိန်မှာသူကပွတ်တက်လာပေါ့နော်105လောက်ထားပြအောင်105ဆိုတော့အတော့ဒီလိုမျိုးဒီများခြင်းများခြင်းတူပါမျိုးမျိုးပေးလို့ရတယ်အများတဲ့ဆိုရင်103ပြရတော့ဟာအရင်တိတာနေမယ်ဆိုရင်ရှော့လို့ရပါတယ်။ Okay ဒီလောက်ဆိုရင်တော့အဆင်ပြေပါတယ်နော်။အဲဒါပေမဲ့
ဘာဖြစ်နေသေးလဲဆိုတော့သူ့ရဲ့အသားပေါ့နော်အသားလေးကိုပြင်ရမယ်အသားမပြင်လို့ရှိရင်သူကကြည့်ရတာနယ်ဆိုးနေပဲပေါ့နော်တိတ်မကောင်းဖြစ်ဆိုတော့ဘယ်လိုပြင်မလဲဆိုတော့ private attic ခေါ်ကြင်ပေါ့နော်တိတ်ပေါ့အဲ့ဒါကိုကတ်လိုက်ဆိုတော့အခုလောလောဆယ်တော့ဘာမှအရင်ရောပြောင်းလဲသွားခြင်းမရှိသေးဘူးဟိုအောက်ဆုံးဆင်းပြီးတော့ကိုဒီအောက်ကိုဆင်းပြီးတော့ကိုတို့ဒီ range ဒီ fabric ကိုမှတ်ထားမှာနော် fabric ကိုမှတ်ထားပြီးတော့ဟိုအောက်ဆင်းပြီးတော့ cast တန်းထဲမှာကိုတို့တခြားဒီဟာလေးတွေပြောင်းလို့ရတယ်ပေါ့နော်ဒါ nylon ကဟို cotton ပဲသုံးတာများပါ cotton cotton မှာတင်းသုံးတာပါဒါမျိုးပဲဟာသုံးတာပဲနော်ဆိုတော့ cotton lightweight အဲ့တော့ပုံစံလေးတွေပြောင်းသွား lightweight ဆိုရင်အဲ့ငါဒီလိုမျိုးဖြစ်သွားနော်ဆိုတော့ငါဝိုးလဲသုံးတာဆိုတော့ဒီဟာဆက်လက်မှတ်မယ်ဝိုးနော်ဝိုးလဲသုံးတာဆိုတော့အမျိုးမျိုးပဲပေါ့နော်အဲ့သူ့ရဲ့ဒီ shape ပေါ်မူတည်ပြီးတော့အာကိုကအမျိုးမျိုးသုံးပါတယ်နော်အရင်ရော serious issue နိုင်လောချက်စီဒါလေးမစိုးကြိုက်တယ်နော်ဆိုတော့ဒီထက်ပိုကောင်းအောင်လုပ်လို့ရတယ်နော်အရောင်ကအရင်ပွေးနေရတယ်အဲ့ဒါရှော်လိုက်မယ်နော်နောက်ပြီးတော့နည်းနည်းလေးပိုပေါ်ဝအောင်ပေါ့နော်ဒုဥစားထဲမှာ fabric mat ထဲမှာ shiny your fabric တို့နည်းပြောင်းလိုက်ပေါ့နော် shiny အဲဒီလိုမျိုးဟာလေးပြောင်းလိုက်တော့မှဒီအတွန့်ရဲ့ဒီပုံစံကဘယ်လိုမျိုးဖြစ်လဲဆိုတဲ့မျိုးပါတွေ့ရအောင်နော်ဆိုတော့ဒီလောက်လောက်ပေါ့နော်ဆိုတော့โอเคဒီဟာထက်နည်းနည်းလေးလိုချင်သေးရယ်ဆိုရင်အဲ့ fabric ကိုမှတ်ထားချင်โอเคဟိုအောက် custom မဟုတ်တော့ဘူးကိုယ့်အောက်ဒီသေးသွားချိန်လောက်ပေါ့နော်ဆိုတော့သူ့မှာလဲ warp ရှိတယ် warp ရှိရပေါ့နော်အဲ့ဒါလေးတင်လို့ရတယ်အဲ့ဒါတင်လို့လို့ရှိရင်တော့သူကပို့ပြီးတော့ဒီမှာအတော့နေပါလေပို့ပေါ်လာတာတွေ့ရလဲနော်ပို့ပေါ်လာတာတွေ့ရလိမ့်မယ်ကိုကတော့ဒီလောက်အနေထားကြိုက်တယ်နောက်ပြီး share ဆိုတဲ့ဟာလေးတင်လိုက်အဲ့ဒါကသူကဘာကိုလှုပ်ချင်လို့လဲဆိုတော့ဒီသူ့ရဲ့ဒီ point နေရာလေးပေါ့နော် point နေရာလေးပို့ပြီးတော့ကိုနည်းနည်းလေးပို့ပေါ်ခြင်းတော့အဲ့လိုမျိုးလောက်တာဆိုတော့နည်းနည်းဖောင်းနေလို့ခံစားရတယ်ဖောင်းနေရဆိုတော့ pressure ကတူးလောက်ဆိုတော့တော်တော်ရော့နေမရပါဘူးဒီလောက်ပါပဲထားလိုက်တော့နော်အရင်ရော့အရင်ဖောင်းနေမှာဆိုတော့ flag flat တော့ဖြစ်ပါတယ်ပေးရကြည့်ရင်တော့အဆင်ပြေပါတယ် Okay ဒါဆိုရင်တော့ကိုတို့ဒီဒါလေးရပြီပေါ့နော်ရသွားပြီဆိုရင်sweeper ဖောက်လိုက်တော့မယ်ဒါကို freeze လုပ်လိုက် freeze လုပ်ပြီးတော့နောက်ထပ်ဒီဘက်တနေရာမှာ right click and freeze လုပ်လိုက်မယ်နောက်ဘက်ဒီဘက်ပေါ့နော်ဒီဘက်မှာ right click and freeze လုပ်လိုက်မယ် UI ကိုတို့ဒီအချောင်းလေးလိုက်ယူမယ် shift ပြီးတော့ select မှာမယ် sorry control C control V ပေါ့နော်ဒါသူ့ဘာလို့ snap ကဖြစ်နေနေတာ auto နော်သွားပြီးတော့လှုပ်เสียမလို့ဘောနော်သူ့ရဲ့ဒီ function တွေက snap ပါပြီးသားပေါ့နော်ဒါပြီးရင်ကိုတို့ကဘာလုပ်မလဲဆိုတော့ခုနထုံးစံတိုင်းပဲဒီဟာလေးတွေတော့ကောက်ပါနော် Okay ဆိုတော့ဒီဟာ process ကိုကိုနည်းနည်းလေး timely လောက်လာနော်နည်းနည်းကြော်လိုက်
ဆိုတော့ကိုတို့ဒီဟာတွေအားလုံးပေါ့နော်ဆိုတော့လောက်လောက်ပြီးသွားပါပြီဆိုတော့အော်အဆင်ပြေပါတယ်နော်အဓိကကဒီ one လောက်တဲ့ဟာတွေကဒီအတုံးဝင်နေဆိုတာသိစိတ်ကြတာပါဒီ one လောက်တဲ့ဟာတွေကကြီးသွားတဲ့အတွက်ကြောင့်ပို့ပြီးတော့အတော့နဲ့ပို့များလာတော့တွေ့ရတယ်နောက်တစ်ခုကဒီ five break ကိုများသောအားဖြင့်ကဒီမေ့တက်ကြတယ်ပေါ့နော် physical properties ကိုတို့ကဒီဟာလေးတွေပြောင်းခြင်းအားဖြင့်ကိုယ့်ရဲ့ဒီ model ရဲ့ဒီအသားကပိုလိုချင်တဲ့ပုံစံလေးဖြစ်သွားမှာပေါ့နော်ဆိုတော့ okay ဆိုတော့နောက်နေ့မှတွေ့ရအောင်